ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုတင်ဆက်ပေးမယ့် video လေးကတော့ကျော်မင်းမင်းကိုယ်တိုင်မောင်းတော့ကြတော့မယ်လို့အတည်ပြုထားတဲ့ video file လေးရဲ့နောက်မှာဝန်ပီနယ်ကစကားစကိုပြန်တိုက်တော့မယ်လို့ပြန်ပြီးကြေညာလိုက်တဲ့အတွက်ပေါ့နော်ဘောမမတ်ဖို့တူကဘယ်လောက်ထိကြေကွဲနေလဲဆိုတော့ဘောနော်ကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်အဲ့တော့သူတို့ဘယ်လိုမျိုးကြေကွဲနေကြလဲဆိုတော့ကျွန်တော်တော့ reaction လုပ်ကြည့်လိုက်အောင်နော်မောင်းတော့ချင်းကြီးဒီကွဲချင်းထက်တယ်ခင်မောင်းတော့ရခိုင်ပြည်နယ်ထဲမှာအခုအေးကပုံနှချိုးနဲ့ကြီးကျယ်တိုက်နေတယ်ဒီတိုင်းသွားရင်ပုံနှချိုးကြောက်ဝင်သွားတယ်စစ်တပ်ကခိုင်သူခိုင်တိုက်နေတယ်တတ်တခုရှိတယ်တတ်သူခံချနေတတ်ရှိတယ်အဲ့တက်ကိုစော်နေတာပုံအေးဝင်စီးနေတယ်အားတစ်ဖက်ကဝါရပြက်နေအားအေးတုံးတုံးတင်ကုန်ပြီးလို့ပြောနေတယ်ဒီတိုင်းဆက်တော့ပုံနှချိုးကြတယ်ကဲသူပြောရနော်ဒီချာမလို့ဝင်ပုံနှချိုးကြတယ်ဟုတ်ကြတယ်ဒီတိုင်းပါပုံနှချိုးကိုအေးကဝင်စီးနေစော်နေတော့ပိုက်ကတော့တိုက်ပုံရုံးမျိုးပုံအေးရဝင်စီတိုက်ရှိတဲ့မြောက်တိုက်တာတော့ပိုင်တက်ကတောက်ခံခံမခံနိုင်အချိန်ကြီးကြပြီးတော့နောက်ကစစ်ကြီးနဲ့ပြစ်ကြီးနဲ့တကယ်ခေချာချက်ချက်နဲ့စစ်တောင်းကိုချီပြီးတော့အေးရနောက်ကနောက်ခံလိုင်းတော့လို့ supply chain ကိုမဖြတ်တော့ဘဲနဲ့ဘာရင်ခေချာဘောပုံရုံးကြအေးရတော့အကုန်လုံးတိမ်းပါနော်ရခိုင်တပီလုံးကိုတိမ်းပါအဲ့တော့ပုံရုံးပဲကြမယ်ပုံတက်သွားရင်ပေါတော့လို့ကြောက်တော့လို့သာမို့လို့စလိုက်လာပါမြောက်ဦးအကုန်တကြောကြီးပုံသွားပုံပေါ်ကပလောက်ကပါသွားပြီးတော့ပြီးသွားရင်တော့အခုမောင်းတော့လာတော့မောင်းတော့မှလက်ရှိချိန်ကြီးကျွန်တော်သိရတော့မောင်းတော့မှလက်ရှိချိန်ကြီးကျွန်တော်သိရတော့မောင်းတော့ဘက်ကပြောတော့ဒီနေ့ဒီမောင်းတော့မြို့မှာတော့ဘယ်လိုဖြစ်လဲမောင်းတော့မြို့မှာကြည့်ပြရင်တော့အင်တာနက်ကိုဘင်္ဂလားဒေ့ရှ်ဘက်ကပြူသုံးရမောင်းတော့မြို့ရဲ့အင်တာနက်ကဘင်္ဂလားဒေ့ရှ်ဘက်ကပြူသုံးတယ်ဓာတ်ဆီတက်လီတာကို16000တောင်းခေါ်တာချီပြီးရနော်စားသုံးစီ5လီတာပြူစုဆိုရင်9000ကျော်6000ကတ်နေနော်အော်ကျွန်တော်ကနေစားလို့5လီတာပြူ5လီတာပြူတော့ကြာနေပြီတဲ့တော့ဘူးတောင်မောင်းတော်လန်ကားလိုင်းကြီးကပိတ်သွားပြီအေဘက်ကနေပြီးတော့တောင်တွေကိုကြော်ပြီးသွားမယ်ဆိုလို့ရှိရင်ခုံကောက်တယ်အေရဲ့မျိုးကောက်တယ်ပြီးတော့မောင်းတော်ကိုဖြတ်တော့တာပြီးတော့တောင်တွေအခုံကောက်ပြီးတော့တောင်းပြီးတာလေကျွန်တော်ကြက်ဦးတစ်လုံးကိုထောင်းနေတယ်ဆိုရှင်နော်ကြက်ဦးကိုထောင်းနေရချက်ရှိတယ်ဒါကျွန်တော်တည့်ထောင်းနေရမနေ့ကကိုထောင်းမှာဖြစ်တယ်ထောင်းဆောင်ကြည့်ပြနော်မြို့နဲ့3မိုင်กว่าဘောဒီကုန်းဘက်မှာတော့အေရဲ့ရှိတယ်မြို့ရဲ့3မိုင်กว่าနော်မြို့ရဲ့3မိုင်กว่าဘောဒီကုန်းဘက်မှာမိုင်းလာပြီပေါ့နော်မိုင်းလာဆိုကြားထဲမှာအေရဲ့ရှိတယ်ဒီလိုရှိတယ်မြို့ဝင်မှာတက်ကတည်းရှိကျဲတဲ့တည်းရှိအဘူးတော်မောင်းတော့အုတ်ထွေရန်တရားတွေကပုံမှန်ပဲလို့ဆိုရပေမဲ့အခြားတစ်ဖက်မှာမဖြစ်လို့ဆိုတော့ဘူးဆောင်နဲ့မောင်းတော့သွားရလာလို့မဆိုရင်စစ်တပ်ကလည်းစီပရင်းကပါတယ်အုတ်ထွေပရင်းကပါတယ်အေးအေးနဲ့မှပြောရှိပါအကုန်လုံးမပြောရင်အကုန်လုံးရန်ချာအဲ့တော့အကုန်လုံးပြောရတယ်အေးအေးလည်းပြောရတယ်တက်ကလည်းပြောရတယ်နော်အဲ့လိုဖြစ်နေရတဲ့ပြီးခဲ့တဲ့တက်ကဆိုရင်ညာခေါ်ပြီးခဲ့တဲ့ရက်ဆိုရင်ဘူးဆောင်ကအဖုံဦးကြီးတက်ကအဖုံဝန်တက်ကလာတာကိစ္စနဲ့ခရယူသွားတဲ့ချိန်မှာမောင်းတော့တောင်းထဲမှာယူပြီးတော့အပြေအေးဖွဲ့ကဖမ်းတယ်ဖမ်းပြီးတော့တရက်လောက်ထိပြီးဖမ်းပြီးထိပြီးပြီးတော့မှပြန်လှုပ်ပြလိုက်တယ်အဲပြန်လှုပ်ပြလိုက်လို့လွတ်လာတဲ့ချိန်ဒုတိယအောင်ကဒီဟာကလည်းစိတ်ပူလို့ဘာလည်းမသိဘူးခေါင်းကထက်စစ်တယ်အဲ့လိုလာချင်းချင်းဖြစ်တယ်နော်အဲ့တော့ဒါတစ်ချက်ပေါ့နောက်ကအရေးကြီးတာကမူးပြီးတော့မောင်းတော့ခရယာခရယာဆေးကိုမကြခင်ပိတ်တယ်မကြခင်ပိတ်တယ်မကြခင်ဆိုတာကဘရော့လည်းဒီဒီအခုပေါ်တော့နေမှာစိုက်ပိတ်တယ်ပြီးခဲ့တဲ့နေ့ကအစည်းအဝေးထိုင်တယ်ထိုင်ပြီးတဲ့နောက်မှာတော့အစည်းအဝေးထိုင်ပြီးတဲ့နောက်မှာဆုံးမှာပါလို့ဆိုတော့တက်ထဲမှာတက်ကထိကြောင်းနိုင်ကိုနဲပဲလို့ယူထားတဲ့အတွက်အချို့တွေကဘာဖြစ်လို့ဆိုတော့ဆေးရုံပိတ်လိုက်မယ်ပိတ်ပြီးတဲ့နောက်ဆေးရုံကိုဘိုရူးနေကြိုင်ပိတ်ဘိုရူးနေကြိုင်ပိတ်မယ်ဒါနဲ့ဘိုရူးနေကြိုင်ပိတ်မယ်လို့ကြိုင်ယူထားတယ်တဲ့ဘိုရူးနေကြိုင်ယူထားတယ်ပိတ်မယ်ပိတ်ပြီးရင်တော့ကျန်းမြူပြန်ရမယ်ပတ်စံအခုလူမျိုးညာဖြည့်ကြပါမယ်တဲ့ဘာလို့ဆိုတော့ဒီလိုလုပ်တဲ့သဘောအေးရမကြိုင်မောင်းတော့ဝင်စီးမယ်ဆိုရင်ဒီကြောင်းမောင်းတော့မလိုက်တော့ဘူးဆိုတော့ပြီးတော့ပြောရင်တော့ရေးကြီးဆုံးကတော့ဗျာအာစာလှုပ်လာဘူးအာသာအိမ်မှာထုတ်တယ်။အေးဝင်နာနဲ့တင်ကြရင်အာသာအောင်ထုတ်တယ်။ဒါဆိုအဲ့မှာဒီဘူးတော်မောင်းတော်မှာရခိုင်300ခိုင်နဲ့ 3% နဲ့ချက်။ဆိုတော့လူတရားမှာရခိုင်တော့ပဲရှိတယ်။အေးပဲ။ဟိုမှာဘူးတော်မောင်းတော်တကြောလုံးမှာလူကြီးက3-4000 5000လောက်ရှိတယ်။3-4000 5000တသိန်းပေါ့။အဲ့တော့အခုခုကပြည်ရပါဆိုလူရခိုင်တိုင်းသားဘူးတော်မောင်းတော်နှစ်ခုပေါင်းလို့မှာလူတသိန်းလောက်ပြီးပါတော့။ဥပမာကဲမောင်းတော်ကြရမယ်ဆိုတော့အရှောက်ရန်တိုက်တော့မယ်နော်။အာလူတန်းနဲ့ချက်။ဆယ်သားဆမ်းမတော့။အဲ့လိုများတယ်။ဒါပေမဲ့ဘင်္ဂလီရီးယားအချင်းချင်းအေးအေးဒါတကယ်လို့မောင်းတော့ဝင်စီးပြီးဘူးတော့ဝင်စီးပြီးဆိုရင်အေးတို့အဲ့ဘင်္ဂလီရီးယားပြန်ချတယ်ဖြာပြီးဘာလို့လဲဆိုတော့အဲ့နေမျိုးကိုလို့အေးအေးကင်းလို့မရစစ်တိုက်ကင်းလို့မရပြန်ပြီးတော့အာစာကိုဝင်စီးလုံးနေအာစာလှုပ်နေတယ်ကျွန်တော်ရှင်းပါအာစာလှုပ်နေပြီရှိတယ်ဆိုရင်ကြားနေတယ်အဲ့ဒေတာကန်တွေကတော့ဒီလိုထားဆရာတွေပြောများတော့ချုပ်နေရှိချုပ်နေလို့ပေါ့ရှိတော့အဲ့မောင်းတော့ရဲ့အချင်းကပါလို့ဆိုရင်ဆေးရုံကြီးအောင်မကြရင်တော့ပြိတ်တော့ဖြစ်တယ်ဘူးမျိုးရဲ့အုပ်ချုပ်ရတာကိုပုံချုပ်ပြီးပြီးတော့ကျွန်တော်ကြတယ်အဲ့တော့မောင်းတော့ကကနေအေးနဲ့ရတော့တင်ကြရင်စော်တော့မှာပေါ့ရှိတယ်ပေါ့ကြားတယ်ဒါပေမဲ့လည်းနောက်ဆက်တွေ့ရတော့စောင့်ကြည့်ရအောင်အေးကတော့ဂရီပေးထားပြီးသားတော့လက်တက်ချမလက်လက်မချရင်တိုက်မသေးကြတယ်ဟုတ်ကဲ့ဒီလိုမတိုက်ဘူးကြီးကြီးမတိုက်တာဘာမှမရှိဘူးဒါပေမဲ့မတိုက်ပေမဲ့
တိုက်တော့မယ်ဆိုတဲ့ဒိဋ္ဌိနိစ္စလာတယ်မြို့ကံကြွားတယ်ရတယ်နောက်ကဘာနာဆိုင်ရယ်ပြောကြည့်ပြချူလစ်တော့ချူရယ်တော့တက်ချင်ချူရယ်ဘယ်ပြီးတော့ပြန်ဒီမှာဒီမှာဖတ်ပြရမှာလားဒီမှာတော့ပြန်ပြီးလာမယ်ဆိုလို့ကားလမ်းနဲ့အုံပိတ်တော့ဒီမှာဘယ်လိုသွားလို့သွားလို့ဒီကြွားတဲ့တွေသူ့ရွာသေးသေးလေးတွေဆင်းနေဆိုလို့ဘင်းကြီးတွေရံအောင်ကြောက်ရအဲ့လိုဒီနဲ့ဒီနေ့တော့ရှုပ်ချူနေတော့ချူရွာနေချူရွာတွေဒီရွာလုံးကဘင်းကြီးတွေတယောက်မှရခိုင်ချူအဲ့လိုဖြစ်တယ်ကြီးတယ်တော်တော်လေးတော့ဟိုရခိုင်ဘက်ကလည်းတော်တော်လေးစိတ်ဝင်စားပေါ့ပေါ့လောက်ကပြီဖြစ်နေပြီလို့ပဲကျွန်တော်တော့မောင်းနေပြီးတော့ sorry မောင်းတော့ကိစ္စကိုဆက်ပြောပါအဲ့တော့ကျွန်တော်ဒီနေ့ပေါ်လေးရတော့ကဲဒါတော့မောင်းတော့ကြာရမယ်ဆိုပြီးသူကိုယ်တိုင်ပြောထားပါဘူးเนาะအဲ့တော့မောင်းတော့ဘက်မှာသူတို့စစ်တပ်တွေရဲ့ဒီအထိုင်တက်တွေကလည်းအရင်ကြီးမရှိတော့ဘူးเนาะအဲ့တော့ဒီရပိုင်းတွေမှာတော့သတင်းကြားမယ်တော့ကျွန်တော်ယုံကြည်တယ်เนาะဟုတ်ပြီနောက်ထပ်ပေါ့เนาะဒီမပူလူရဲ့ဗီဒီယိုလေးကျွန်တော်တစ်ချက်တော့တောင်းမကြည့်လာအောင်เนาะတင်ကြပါမယ်လို့ဒီတင်းနေလာခြင်းတွေလို့ဆိုတာဖြေရှင်းပြရအောင်ပါဒီနေ့တွင်းရှိတော်လိုင်းအင်အားစုတွေနဲ့ပုံမကျတဲ့နဲ့နိုင်ငံရေးစစ်ရေးပူပေါင်းဆောင်ရွက်မှုအပါအဝင်ဂျာကာလာမွန်တီဖွဲ့စည်းပုံအခြေခံဥပဒေတုံညမူကြအတူတူချက်ရယူဖို့မွန်တီဖက်ဒရယ်ကောင်စီညီလာခံကနေဆုံးဖြတ်လိုက်ပါတယ်ဒီကနေ့ဝန်ကားကနေမကြမြန်မာမွန်တီနဲ့ဟာဒီစတိတ်ဖြစ်တော်မယ်ဆိုတာခဏခုတွေ့ထားဖို့လိုအပ်တယ်ဒီကနေ့ကိုကြားတာနဲ့ဒီပုံစံနဲ့ဆက်သွားမယ်ဆိုရင်တို့ကြင်ညာတဲ့အတိုင်းဆက်ပြီးသွားမယ်ဆိုလို့ရှိရင်မွန်တီနဲ့ဟာကရပြည်နယ်ကဲ့သို့ဒီစတိတ်ဖြစ်တော်မယ်ဖေးစတိတ်ဖြစ်တော်မယ်မွန်ပြည်နယ်ဟာကရပြည်နယ်ကဲ့သို့ဒီစတိတ်ဖြစ်တော်မယ်မွန်ပြည်နယ်ဟာချင်းပြည်နယ်ကဲ့သို့ဖေးစတိတ်ဖြစ်တော်မယ်ဒီစတိတ်ဖြစ်တော်မယ်မွန်ပြည်နယ်ဟာသခိုင်းတိုင်းမကွေးတိုင်းနဲ့ရခိုင်ပြည်နယ်ကဲ့သို့ကြောင်ရှုံးပြည်နယ်တစ်ခုဖြစ်တော်မယ်ဆိုတာခင်ဗျကဲသူပြောထားတဲ့ပြည်နယ်တွေအားလုံးကတော်လိုင်းဘွဲ့တွေအားလုံးတင်ထားတဲ့ပြည်နယ်တွေမျိုးတွေပေါ့နော်အဲ့ဒီထားဖို့ကြောက်ရမကြခင်အချိန်တော်အတွင်းမှာမွန်ပြည်နယ်မှာရှိတဲ့ပြည်သူတွေဟာချင်းပြည်နယ်မှာရှိတဲ့ချင်းတွေကဲ့သို့တော့ကြေးရလောရအသေးသေးပဲစီရတော်မယ်ဆိုတာကျွန်တော်စကားပြောတာချင်းနေကဲသူတော့လေချင်းနေဖဲလိုက်နေတယ်ဘောမပူတူရတာမြားကိုကောင်းထဲမှာထည့်ထားရမယ်မော်ဘီမှာနော်ကျွန်တော်တို့ဒီမှာပြည်နယ်ခုနှစ်ခုရှိတယ်အဲ့ဒီခုနှစ်ခုမှာမွန်ပြည်နယ်ကလွဲလို့ရှိရင်တခြားပြည်နယ်တွေအားလုံးမှာလက်နက်ကပုံကန်ခုတွေနဲ့အတူနော်အတိဒုက္ခတွေခံစားရတယ်နေတက်တာဆောက်အောင်နေဆုံးရှုံးရတယ်လို့ဈေးအောင်နေအလုပ်ရုံနေမိမိရဲ့ဈေးဆိုင်ခိုင်းနေပိုင်ဆိုင်မှုတွေဆုံးရှုံးရတယ်လူတွေတည်ကြတယ်ပျက်စီးရတယ်ဆုံးရှုံးရတယ်နိုင်ငံတော်ရဲ့အခြေခံအဆောက်အဦတွေဆုံးရှုံးရတော့နိုင်ငံရဲ့အရေးအမိဖြစ်တဲ့လူသားအရေးအမိတွေလည်းဆုံးရှုံးရတယ်အဲ့ဒါဒီတမတော်ကြီးပြုတ်သွားမှာပဲအားလုံးကပြီးသွားမှာဒါပေမဲ့မွန်ပြည်နယ်မှာလက်နက်ကိုင်ပုံကံမှုကအနည်းငယ်ပဲရှိတဲ့အတွက်မွန်ပြည်နယ်ကိုအခြေပြုပြီးတော့ KNU ကပုံကံမှုလုပ်တဲ့အတွက်အနည်းငယ်သာရှိတဲ့အတွက်မွန်ပြည်နယ်ဟာတခြားပြည်တွေနဲ့ဆက်လို့ရှိရင်အေးချမ်းတယ်သို့တော့ယခုကျင်ညာခဲ့ဒီပြည်ပြည်ကျင်ညာသွားသလိုပဲအဲ့ဒီလိုမျိုးကအကြမ်းဖက်မှုကိုလုပ်မယ်ဆိုလို့ရှိရင်မွန်ပြည်နယ်ကလည်းထုံနေလာကောင်းမယ်ကြာရှုံးပြည်နယ်တခုဖြစ်မယ်မွန်ပြည်နယ်ကလည်း Face State တခုဖြစ်မယ်မြန်မာနယ်ကမွန်ပြည်နယ်ကလည်း District တခုဖြစ်မယ်မွန်ပြည်နယ်မှာရှိတဲ့မွန်ဒီမွန်တိုင်းသားတွေဟာမကြခင်မှာစစ်ရဲ့စိုးတိုးတွေကိုခံရမယ်စစ်ပီးရှောင်ရမယ်ဆိုတော့ခင်ဗျားတို့သိထားဖို့လိုအပ်တယ်ဒါကြောင့်မို့မွန်ပြည်နယ်မှာရှိတဲ့တက္ကသိုလ်ကျောင်းသားတွေဟာလည်းမကြခင်အချိန်တော်အတွင်းမှာခရီးပြည်နယ်ကလွိုင်းကောတက္ကသိုလ်ကဲ့သို့သောဒဝဲကဲ့သို့သောကလေးတက္ကသိုလ်ကဲ့သို့သောအဖြစ်ဆုံးမျိုးကိုကြုံရမယ်ဆိုတော့ခင်ဗျားတို့ကောင်းထဲမှာထည့်ထားဖို့လိုအပ်တယ်နော်အရင်ရခင်ဒီမုံမြင့်တဲ့ပါလီကနေပြီးတော့မော်မျိုးသားနေမှာတခါပြောခဲ့တာရှိရယ်နော်လက်နက်ကင်ပုံတော်လန်ပုံကံယုံမအပတခြားမရှိဘူးသူတို့ကလက်နက်ကင်ပုံကံမှုကိုရွေးချယ်ရရဲဆိုတဲ့ဇာတ်ကိုမုံမြင့်တဲ့ပါလီကနေပြီးတော့ပြောသွားတယ်ဟုတ်တယ်လေဒါဆိုလို့ရှိရင်မျိုးရုံကြီးကိုးကွယ်နေတဲ့ငင်းငင်းလူပဲဆိုရှင်တော်ဆိုကြည့်ပါပြောခဲ့လက်နက်ကင်ယုံမအပအခြားမရှိလို့လက်နက်ကင်ပုံကံရပါတယ်ဆိုလို့ရှိရင်ဒါဟာ20ရောက်လို့ဖြစ်မှာပဲအတွေးခေါ်ရင်ကြံနေသေးတာဖြစ်တယ်တဲ့လူဘိန်းနားလေအောင်ပြောမယ်ဆိုလို့ရှိရင်ထက်ကနေရှင်လက်နက်ကင်ပြန်ချဆိုရဲရှေးရိုးစဲလွမ်းစင်ကိုပဲသွားမယ်ဆိုရင်အဲ့ဒါစောက်ဘိန်းတွေးခေါ်ဖြစ်တယ်။အဲ့ဒါလူဘိန်းတွေးခေါ်ဖြစ်တယ်။ဒေါ်စုကြည်ကိုယ်ကကနော်အဲကဲဒါမလိုတဲ့နေရာကျဒေါ်စုကြည်ရဲ့စကားကိုလာပြီးမှယူရနော်။လူတွေနေကြမသုံးချင်ဘူး။တကယ်မဘောမပူတူတော့မလဲဘူးနော်။ယူပီတီတီစီဝဲမှာဒေါ်စုကြည်ကိုယ်ကပြောခဲ့တဲ့စကားဖြစ်တယ်။နော်လနကတိုက်ပွဲတွေမှာခဏတောင်မှာတော့တွေးတွေစူပြီးတက်ကြွနေပေမဲ့ရေရှိမှာဆုံးရှုံးနေတာတော့ဟာတိုင်းရင်းသားတွေလာဆုံးရှုံးနေတာရတာဖြစ်တယ်။ဒါကိုတိုင်းရင်းသားနေမိတွေလာဆုံးရှုံးနေတာရတာဖြစ်တယ်ဆိုပြီးတော့စုကြည်ကိုယ်တိုင်က NCA ညှိနှိုင်းအစည်းအဝေးမှာတော့စုကြည်ကိုယ်တိုင်ပြောခဲ့တာရှိတယ်။လက်ရှိပဲကြည့်လိုက်။အခုလက်ရှိတော့ချင်းမီနယ်ကိုကြည့်လိုက်။ချင်းမီနယ်မှာကျွန်တော်တို့က85ရာခိုင်နှုန်းထွေးချုံထားပြီ။ဒါကြောင့်မို့ချင်းမီနယ်ကောင်စီကိုတီထောင်ပါတယ်။ချင်းမီနယ်ဝန်ကြီးချုပ်ဖွဲ့ပါတယ်။ချင်းမီနယ်လွှတ်တော်ဖွဲ့ပါတယ်ဆိုပြီးတို့လုပ်တယ်။သို့တော့အဲ့ဒီချင်းမီနယ်မှာရှိတဲ့ချင်းတိုင်းရင်းသားတွေပဲဆုံးရှုံးနေတာပါတယ်။ဒေတာတစ်ခုလုံးဆုံးရှုံးသွားတယ်ချင်းမီနယ်ဒီစိတ်ဖြစ်သွားတယ်ချင်းမီနယ်မှာရှိတဲ့ကလေးသူတွေအနာကက်မဲ့သွားတယ်ဘသူတွေအဆုံးရှုံးနေတာသွားတယ်တိုင်းရင်းသားတွေပဲဆုံးရှုံးနေတာသွားတယ်ဒါကြောင့်ချင်းမီနယ်ကိုအဓိကထားပြီးပြောလဲကျမကိုယ်တိုင်ကချင်းလူမျိုးတယောက်ဖြစ်တယ်ပဲကျမကိုယ်တိုင်ကချင်းတိုင်းလူတယောက်ဖြစ်တယ်ပဲကျမကအဓိကထားပြီးပြောချင်းဖြစ်တယ်ဟုတ်ဘူးလူကချင်းလူမျိုးလားချင်းလည်းတော့မတူနော်ဘောမှချင်းပြောတယ်လေဘာချင်းလည်းတော့မသိဘူးချင်းအမျိုးအများကြီးရှိတယ်ပေါ့နော်153မျိုးလားဘယ်လိုမျိုးလဲမသိရှိတယ်ပေါ့နော်အဲ့မှာဘောမှချင်းတော့မကြောက်ဘူးနော်ဒါတော့ဘောမှချင်းဒါဆိုရင်တခြားပြည်နယ်တွေမှာ
တရားပြည်နယ်ဒီမှာလည်းထုံနေကြမှာတိုင်းရင်းသားနေမြေတာပဲအဓိကဆုံးရှုံးနေလာသွားတာဖြစ်တယ်ဒါဟုတ်တည်တဲ့နော်အဲရှိမှာနမူနာတွေမြောက်များဆိုတာရှိပါနဲ့နဲ့လက်ရှိမွန်ပြည်နယ်ကလည်းစစ်မီးမွေးတယ်ဆိုရင်တော့တည်ကြပါလေမွန်ပြည်နယ်ဟာမကြခင်မှာ district ဖြစ်ပြီးမွန်ပြည်နယ်ဟာမကြခင်မှာ face state ဖြစ်ပါလိမ့်မယ်မွန်ပြည်နယ်ဟာပြည်သူတွေမွန်တိုင်းရင်းသားတွေစစ်ရဲတန်းမကြခင်မှာခံဒါတော့ဘဘကူတူပြောသွားတဲ့ video file လေးဖြစ်ပါတယ်เนาะအဲတော့ဒီနေ့မှာတော့သတင်းကောင်းတွေတွေ့ရတယ်เนาะမောင်တော်လည်းကြာတော့မယ်ဆိုတာဒီကျော်မင်းရဲ့ camera right ပြီးပေါ့เนาะအခုဒီမှာဆိုလည်း movie เนี่ยသူတို့ကိုပြန်တိုက်တော့မယ်ဆိုတာတော်တော်လေးကိုလောင်ကျွမ်းနေတာတွေ့ရတယ်ပေါ့เนาะအဲတော့ online ရဲ့အချိုးကွေးလည်းတော်တော်ကြီးကိုပြင်းပြင်းထန်ထန်ကြီးပေါ့เนาะအနိုင်ဘက်မှာတော်တော်များနေပြီဆိုတော့တွေ့ရတယ်ခုနလည်းသူပြောသွားတဲ့ pin တွေမျိုးတွေอ่ะเนาะဒါတွေက online ရေးဖွဲ့တွေကသိမ့်ပိတ်ထားတဲ့မျိုးတွေပေါ့เนาะအဲတော့ online ရလည်းမကြခင်ပြီးလို့မျိုးဆိုတာဒေချာတော့ဖြစ်ပါဘူးเนาะအဲတော့ video တွေကဒီလောက်ပါပဲเนาะနောက်ဗီဒီယိုကြောင့်ပြန်တွေ့ကြပါမယ်เนาะ